ညမတမိုင်းမှာမလ24ရက်နေ့ဟာထူးခြားတဲ့နေ့ရက်တစ်ခုပါစစ်တပ်ကနေအသွင်ပြောင်းထားတဲ့မဆာလာညမဆိုရှယ်လန်ဂျင်ပါတီလက်ထက်မှာစီဝါရေးနဲ့လူခွေရေးတောင်းဆိုရင်းစက်မှုတက်ကတူចောင်းသားကိုပိုးမော်နဲ့ကိုစိုးနိုင်တို့ကြာဆုံးခဲ့ကြရပါတယ်မဆာလာ23ရက်နေ့ဟာညမနိုင်ငံတမိုင်းမှာဒေလောက်ချင်ရှားအရေးကြီးခဲ့တယ်ဆိုတာအားလုံးသိကြပါအာလွန်ခဲ့တဲ့24ရက်နေ့เนาะကျွန်တော်တို့မလ
ရင်းတွေလက်ချက်နဲ့ပေါ့နော်မဆလာဆက်အာနာရှင်လုံရင်းတွေလက်ချက်နဲ့ကိုဖိုးမော်ကြာဆုံးခဲ့ပါတယ်ဒါအနှစ်20ကြာကြာအနှစ်100ကြာကြာဘယ်တော့မှမေ့လို့ရမယ့်ကိစ္စတွေမဟုတ်ဘူးလေမေ့မှာမဟုတ်ပါဘူးသူရဲ့ဆွလုံးအနှစ်နာခံမှုတွေကအကုန်လုံးကျွန်တော်တို့မှာစမ်းတင်နေပါတယ်အတိတ်ကဒီကျွန်တော်တို့ဒီလွန်ခဲ့တဲ့အဲ24နှစ်ကတပါတီအာနာရှင်စနစ်ကနေပြီးတော့ကျွန်တော်တို့ဒီចောင်းသားတွေကိုဖိနှိပ်မှုတက်ဖြတ်မှုကနေပြီးတော့စတင်ပြီးဖုံးမော်နေလို့ဖြစ်လာတာဖြစ်ပါတယ်ကိုဖုံးမော်ရဲ့အလောင်းအဲ့ချိန်မှာကျွန်တော်ဟာရံမှုစုပ်မှုတက်ကတူကတ်တွန်းဘောက်ရှိရပဲလက်ကလေးလဲနေတဲ့ဟလာရဲဘော်ကိုဖုံးမော်ရဲ့အလောင်းကိုကျွန်တော်ကိုယ်တိုင်တွေ့ရှိခဲ့ရပါတယ်မာတာလာလက်ထက်မကျဉ်းနှံ့မှုတွေကိုပေါ်ထုတ်ရင်းចောင်းသားတွေသွေးမြေကြခဲ့ကြရသလိုနောက်ဆက်တွဲအနေနဲ့ခြေလေးလုံးရေတော်ပုံကြီးပေါ်ပေါက်လာခဲ့ပါတယ်တပါတီအာနာရှင်စနစ်ကနေပြီးတော့ကျွန်တော်တို့ဒီចောင်းသားတွေကိုဖိနှိပ်မှုတက်ဖြတ်မှုကနေပြီးတော့စတင်ပြီးဖုံးဖုံးနေလို့ဖြစ်လာတာဖြစ်ပါတယ်အတိတ်ကအကြောင်းရင်းကတော့ဒီတရားမျှတပြီးတော့မှန်မှန်ကန်ကန်မဖြေရှင်းမှုရဲ့ဟာပြိပခါကနေပြီးတော့အခြေခံပြီးတော့ဖြစ်လာတဲ့ကြေတနာလို့ပြောလို့ရပါတယ်ဖုံးဖုံးနဲ့ကိုစောင်းနိုင်ကိုစောင်းနိုင်ကိုဘာဖြစ်လို့လဲတိတ်ပြီးတော့ဒီနေ့ရမယ်ဒီမှာမဖြစ်ဒီမှာကိုယ်တိုင်ကပါလီစီနာမယ်ဝိတ်နေကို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 မတည်အောင်ပေါ့နော်အဲ့တော့ကိုခုမော်လို့စောင်းနိုင်ကိုဒီတရားဒီမှာတော့တွေ့တဲ့နေ့ကိုဒီမှာမဖြစ်အောင်မဖြစ်မနေလားလေဆိုတော့စိတ်ကဘာဖြစ်လို့လဲဆိုတော့ဒီဆက်ဆံမှုတွေကြောင့်ဒီမှာတို့ကြားထဲမှာရှိတဲ့ဆက်ဆံမှုတွေဒီမှာတို့နိုင်ငံရဲ့အမိုင်းရဲ့ဆက်ဆံမှုတွေကဘာလူသားတွေကြားမှာရှိတဲ့ဆက်ဆံမှုတွေဒီဆက်ဆံမှုတွေကိုတတ်နိုင်မှာထာမယ်ဒါကြောင့်မလို့ဒီကေတော့ပြည်ကနေချိန်လေးကြောလာတယ်ဆိုတော့ကြားကြမရအောင်ဘူးဒါကြောင့်ဒီကျောမဟုတ်ပါဘူးဒါကြောလည်းနည်းနည်းအလုံးကြားတယ်တိုင်းနဲ့တာနဲ့နည်းနည်းဝင်နေတယ်ဆိုတော့ဟိုနောက်ထပ်စီဝင်ကြီးတွေဖြတ်ဖို့လည်းအင်အားတွေစုအောင်လုပ်တယ်အဲကြောင့်မလို့ကြောလာပြည်ကနေမှလာလိုက်မယ်ဆိုတော့ဒီလိုစဉ်းစားတာပဲဒါနဲ့လာတော့လာမယ်ဒီအဆက်တွေကိုကျမတို့ဒီအဆက်ဆက်တွေကိုဆက်ပြီးချင်းသိမ်းထားမယ်မာရီရဲ့နာမည်သူစေပြည့်ပဲ။ဘာကြဆုံးသွားတဲ့ဥဖုံးမောင်မကျောင်းသားဥဖုံးမောင်မသိဘူး။ဘာကြောင့်မသိလဲ။ तू အသက်ကြီးလို့သာအသက်ငယ်လို့။ तू အသက်ကြီး ကျေးဇူးအပ်ပါတယ်ခင်ဗျာ။ဘုရားမောင်ကြာဆုံးတဲ့အခါမှာနန္ဒာမတို့ရာသူမရှိရ။နောက်ဆုံးကျင်းကျင်းမငူရဆိုလဲ။အဲ့လိုခရိအာနာရဲ့အောက်မှာဘယ်လိုပဲပြင်းကျက်ခဲ့ပေမဲ့ကျွန်တော်ဒီနေ့ကျင်းကျင်းငုံမယ်ဆိုရင်လည်းငိုလို့ရတယ်။နန္ဒာဘိုးရုံမကဘူး။ခေါင်းကားထဲမှာကျွန်တော်တို့လုပ်လို့ရတယ်။ဒါဒီအားလုံးမှာတခြားလူတွေကြားထဲမှာ24နှစ်ပေးစားကြရတဲ့အသက်တွေခန္ဓာတွေရဲ့ကျေးဇူးတရားတွေဆိုတာလည်းဒီနေရာမှာဆက်ဆံရတယ်ပြောချင်ပါတယ်။ကိုဘုံမော်ကြဆုံးခဲ့တဲ့နေ့ကိုနောက်ပိုင်းမှာလူခွင့်ရေးနေ့အဖြစ်သတ်မှတ်ခဲ့ကြတာပါ။ဆုံးရှုံးခဲ့တဲ့လူခွင့်ရေးတွေတော့
ခဲ့တဲ့24နှစ်เนาะကျွန်တော်တို့မလ13ရက်နေ့ကျောင်းသားရဲဘော်ကိုဖိုးမော်ကရန်ကုန်စစ်မှုတပ်ကတူဝင်းထဲမှာအဲ့ကာလကလုံရင်းနေလက်ချက်နေပေါ့เนาะမဆလာဆက်အာနာရှင်လုံရင်းနေလက်ချက်နေကိုဖိုးမော်ကြာဆုံးခဲ့ပါတယ်ကိုဖိုးမော်ရဲ့အလောင်းအဲ့ချိန်မှာကျွန်တော်ဟာရန်ကုန်စစ်မှုတပ်ကတူကတ်တွန်းဘောက်ရှိရပဲလက်ကလေးလဲနေတဲ့ဟလာရဲဘော်ကိုဖိုးမော်ရဲ့အလောင်းကိုကျွန်တော်ကိုယ်တိုင်တွေ့ရှိခဲ့ရပါတယ်ဒီမြင်ကွင်းဟာကျွန်တော်အနေနဲ့ဘလို့မှကျွန်တော်ရဲ့တွန်လိုင်းဘောကတန်းတန်းတစ်ချောင်းမှာမမေ့နိုင်တဲ့မြင်ကွင်းဖြစ်ပါတယ်ဒီရဲဘော်ဖုံးမော်ရဲ့တောင်လိုင်းလုတ်တဲ့စိတ်ဓာတ်ပေးဆက်သွားတဲ့စိတ်ဓာတ်နဲ့ပဲကျွန်တော်ဒီနေ့ကာလအထိကျွန်တော်နိုင်တဲ့တောင်လိုင်းလုပ်ငန်းတွေကိုဆက်လက်လုပ်ဆောင်နေတာဖြစ်ပါတယ်အခုဆိုရင်ကိုဖုံးမော်ကြာဆုံးနေတာဆယ်စုနှစ်နှစ်ခုကျော်ကြာလာခဲ့ပြီဖြစ်ပေမဲ့လည်းညော်မှန်းချက်ကြီးကတော့မပြည့်စုံသေးပါဘူးဘောတော့24နှစ်သာကြာသွားပြီမဲ့ကိုနိုင်ငံကဒီစစ်အာဏာရှင်အောက်ကလည်းစနစ်ကလည်းမလွတ်သေးဘူးပြည်သူတွေရဲ့စားဝတ်နေရေးကျန်းမာရေးအထွေထွေအခက်အခဲတွေကလည်းဒီနေ့ထိအောင်မပြောင်းလဲသေးဘူးဆိုတဲ့အခါကျတော့ဒီပေါ်မှာဟိုစိတ်ထဲမှာပေါ့ဝမ်းနေစိတ်ရှိတယ်ပေါ့ညာဒီနေ့ထိမပြောင်းလဲနှစ်တည်တာကြာသွားတယ်ထူကြတယ်ပြောင်းလဲမှုမဖြစ်သေးတော့ဝမ်းနေတယ်ပေါ့စိတ်ထဲမှာတကယ်တော့ဦးဇင်းတို့နိုင်ငံဟာတလောက်မကြာသင့်တော့ဘူးကိုယ့်နိုင်ငံနောက်မှဖြစ်ပေါ်လာတဲ့နိုင်ငံတွေတောင်မှပြောင်းလဲသွားတဲ့အခြေအနေမျိုးမှာကိုယ့်နိုင်ငံကနောက်ကျကျနေခဲ့တယ်ဒါကြောင့်ဒီမှာတော့လူ့အခွင့်အရေးတွေပေါ်ကမြန်မာနိုင်ငံနိုင်ငံသားအခွင့်အရေးတွေမှာပြောနေတာမြန်မာနိုင်ငံနိုင်ငံသားများမှာလူသားများရတဲ့တရားဝင်ရတဲ့အခွင့်အရေးကိုရအောင်လေလို့ပြောနေတာဖြစ်ပါတယ်။ဒါကြောင့်ဒီကဲအခုဒီလိုဒီမှာကိုလာလာနိုင်အောင်လို့စီစဉ်ပေးတဲ့ဒါမှခေါင်းတော်မှာဘယ်လိုအားလုံးကြောင်းလာအောင်လို့အဲ့လိုဘယ်လိုပြောရအောင်။ရန်ကုန်စက်မှုတက်လို့ကြောင်းလာအောင်လို့ကျေးဇူးတင်ပါတယ်။အားလုံးဒီမှာလာရောက်တဲ့ဒိဋ္ဌအဲ့ဒီအားလုံးကိုလည်းဒီမှာနေနေမြန်မာနိုင်ငံမှာကြာပြီးအချိန်တွင်လူ့ခွင့်ရေးပြည်ပြည်ဝဝခံစားနိုင်ပါစေ။ဒီကမ္ဘာလုံးမှာလည်းကမ္ဘာလူသားအားလုံးများလူ့ခွင့်ရေးပြည်ပြည်ဝဝခံစားနိုင်ပါစေ။ဒီမှာနဲ့ဒီဆန္ဒပြကြပါအားနဲ့ပြသရခင်ပါဘုရား။ဒါပေမဲ့လည်းအာဇာနည်ကိုဖိုးမော်ရဲ့စိတ်ဓာတ်မဟုတ်မကန်းចောင်းသားတိုက်ပွဲဝင်စိတ်ဓာတ်တွေကတော့ဆက်လက်ရှင်သန်နေဦးမှာဖြစ်တယ်လို့ပြောဆိုနေကြပါတယ်ခင်ဗျာ။ Now next generation တွေရှိပြီမဲ့ကျွန်တော်အရင်ကျွန်တော်တို့ generation ကျွန်တော် 74 တို့ရောเนาะ 75 တို့ရောပေါ့ဗျာ။ဒီ62ကရောရဲအားလုံးចောင်းသားဟောင်းကြီးတွေကသူ့ကိုအမြဲတမ်းကျွန်တော်တို့လေးစားနေတယ်။ကျွန်တော်တို့ရဲ့တကယ့်တိုက်ပွဲဝင်ရဲဘော်တယောက်အနေနဲ့ဖြစ်နေသူ့ရဲ့စိတ်ဓာတ်တွေသူ့ရဲ့လိုရည်တွေသူ့ရဲ့မူဖန်လှုပ်ရှားမှုထားကနေ့တိရှင်တန်နေပြီးတော့ဒီမလို့ရှိရရှိတဲ့တိုင်အောင်ပင်ဒီဥစ္စာကိုတည်ဆောင်သွားနိုင်မှုထင်ပါတယ်ကိုဖုံးမော်ကတော့ကျွန်တော်မမကြီးရဲ့ចောင်းသားလှုပ်ရှားမှုတမိုင်းပါနော်ပထမဦးဆုံးတော့ဗျာဒီဘူအောင်ကျော်ပေါ့ဗျာဘူအောင်ကျော်ဆိုလို့ရှိရင်ဒါဘူအောင်ကျော်ကြောင့်နော်ကြာဆုံးခဲ့တယ်တိုးတော်လဲအဲ့တို့ပဲ62ခုနှစ်မှာရဲဘော်တွေတော့ကြာဆုံးခဲ့တယ်84ကြာတော့လဲအမတန်မှနော်ဒီနာဒီစစ်ဆိုးရပေါ့နော်အဲ့ဒါဒီမဆလာစစ်ဆိုးရပြေကနေကိုတင်မောက်ဦးဒါထင်ရှားတဲ့ပုံစံဒီနောက်တော့အဲ့နောက်ပိုင်းမှာတော့တကယ်ကိုပျောင်ပျောင်မောင်မြောင်နေเนาะဒီအာဇာနည်ပြည်သားစွာနဲ့ဒီမိုစီနီယာလူခွင့်ရတဲ့ကိုတိုက်ပွဲဝင်ခဲ့တဲ့ကိုဖုံးမော်ကလည်းကျွန်တော်တို့ဒါကျဲတပွင့်ဖြစ်ပါတယ်တကယ်ကျဲနီတပွင့်ဖြစ်ပါတယ်အမရចောင်းသားဆိုတော့ចောင်းသားစိတ်ပဲရှိမှာဗောအခုចောင်းသားထီလို့ရှိရင်မခံချင်ဘူးလေဒါပဲငယ်ပဲဖြစ်ဖြစ်အကြီးပဲဖြစ်ဖြစ်အဲ့အချိန်မှာចောင်းတဲ့နေတဲ့ចောင်းသားတွေကတော့ကိုចောင်းသားထီဘယ်သူမှခံမှာမဟုတ်ចောင်းသားစိတ်ရှိတဲ့လူတွေကတော့ဘယ်တော့မှခံမှာမဟုတ်ဘူးလေမိုင်လုံးမွေရံမွေကြတာရေတိုင်းဒီကိုရှေးဆောင်ဘာတို့ကြောင့်လားတွေ